လွန်ခဲ့တဲ့3နှစ်လောက်ကဆရာဝန်ကြီးဥဒါလဒေါက်ခင်ညွန့်တို့ရဲ့ယဟန်အလျာသာမဏေဘုံရောက်ယဟန်လောင်းချက်တဲ့သာမဏေလေးနှစ်ပါးကိုချီးမြှောက်ခဲ့တဲ့ရှင်ပြုပွဲတုန်းကဒုံကပယဟန်လောင်းအလူတကာကိုယ်တိုင်လည်းပဲဒုံကပယဟန်ဖို့ညီဦးထွန်းချိန်ကလည်းယဟန်ဖို့နောက်လည်းပဲသူကယဟန်ခံရဖို့ရတဲ့ဒါတွေကိုအာယုံပြုပြီးတော့ဘုန်းကြီးညာနဲ့ထင်းတဲ့ကားထားပါဘုန်းကြီးတရားဟောဖို့အစီအစဉ်ကတော့ဒေမိယဇတ်တော်ဟောပြီးသွားပြီဇဏကဇတ်တော်ဟောပြီးပြီသုဝဏသာမဇတ်တော်ဟောပြီးပြီစိတ်ထဲကရည်တန်တာကတော့ပညာအဓိကဖြစ်တဲ့မဟောဒရဇတ်တော်ကိုဟောခြင်းရင်းဆွဲပါသို့တော်ဟိုကြောကြီးခုံတဲ့တော့မကောင်းပါဘူးလေဆိုပြီးတော့အစဉ်တစ်ပြည့်ငါဟောပါပဲလို့ဤတန်လာတဲ့အတွက်အောက်ဇတ်သုံးပါးပြီးသွားပါပြီနိမိဇတ်တော်ဆိုတဲ့နေမိဇတ်တော်ဟောဖို့နေမိဇတ်သုံးဇတ်ဆင်ခြင်ကြည့်လိုက်တဲ့အခါကျတော့သူဟာအဆက်အသွယ်တွေကလည်းအင်မတန်များနေမိဇတ်တော်ရဲ့အချမ်းရံအနည်းနဲ့ဧကနိဗ္ဗာန်မမကဒေဝဇတ်ဒီလိုရှိပါတခါအဲ့ဒီမကဒေဝဇတ်ကနေပြီးတော့အဆက်အသွယ်တခါရှာကြည့်လိုက်ပြန်တော့မကဒေဝသုတ်တံလို့ရင်းတော့နေမိဇတ်ဆိုတဲ့ဘုရားအလောင်းတော်ရဲ့ကျင့်သုံးဟာအခြေခံအားဖြင့်မကဒေဝသုတ်တံကနေပြီးပြောမှဘုရားကိုတော်တိုင်ရှင်အာနန္ဒာကိုခယစီတွန်းကြပြောနေပုံနိမိဇတ်တော်ရဲ့အခြေပါဒကိုဘုရားဟောနေပုံမို့မင်းစီမနိကေမင်းစီမဗန္နသပါဠိတော်တွေကမဂ္ဂဒေဝသုတ်တံဆိုပြီးတော့ထင်ရှားရှိနေတော့ဒီသုတ်တံကိုခြံပြီးတော့သွားရင်ဘုန်းကြီးအနေနဲ့အားမရနိမိဇတ်တော်သိခြင်းရဲ့အခြေပါဒပါပါနဲ့ဘုန်းကြီးတို့တရားနာတဲ့ပရိသတ်တွေအခြေပါပါနဲ့သိရှိဖို့ဆိုပြီးတော့မဂ္ဂဒေဝသုတ်တံစိတ်ထဲမှာဟောဖို့အကြံဖြစ်ပါတယ်အဲ့ဒီမဂ္ဂဒေဝသုတ်တံဟောဖို့နိမိဇရဲ့အခြေခံမဂ္ဂဒေဝသုတ်တံဟောဖို့ဆိုတဲ့အခါဘုရားကိုယ်တော်မြတ်ကိုမဲနာမှန်းပြီးတော့အာယုံထားရမလဲလို့ဆိုတော့မစ္စည်းမတိုက်မိထီလာပြီးမဂ္ဂဒေဝတရက်ဥယင်ကျောင်းမှာဘုရားသခင်သုံးတော်မူတဲ့ပုံပန်းမှန်းပြီးတော့အာယုံပြုပါတန်ဂီတိကာရကသင်္ဃာယနာရင်ဖြစ်တော်မူကြတဲ့အရှင်အာနန္ဒာအရှင်မဟာကသပတို့တရားဏိဓမ္မထားကြတာကဧကံသမယံဘုရားမိထီလာယံဝိဟရတိမကဒေဝအံဘဝနေဧကံသမယံကတပ၌ဘဂဝါဘုံတော်သခင်ရှင်မင်းဖျားသည်မိထီလာယံမိထီလာပြီး၌မကဒေဝအံဘဝနေမကဒေဝမင်းဆိုင်ပြိုးခဲ့သောကြောင့်မကဒေဝအမိရသောတရက်တော်၌ဝိဟရတိဣရိယာပဌမြတ်ထရွှံပြုံးသရင်သုံးနေတော်မူသည်ဖြစ်ပေ၏တချင်းကဖရာကိုတော်မြတ်မိထီလာပြီးမကဒေဝဥယင်အတွင်းတရက်ဥယင်အတွင်းသရင်တုံနေတော်မူတဲ့အချင်းလို့ဒီလိုသုတ်တာအဥ္စားခဲ့ပါတယ်ဒီမကဒေဝဆိုတဲ့ဥယင်ရဲ့နာမည်ဖြစ်တာဘလောက်ကြာပြုံးဆိုလို့ရှိရင်ဖြင့်မကဒေဝတရက်ဥယင်ကိုအစာဆုံးစိုက်ပြိုးတဲ့မကဒေဝမင်းအနှစ်ပေါင်း8400လေးပြန်အသက်ရှည်တဲ့မင်းအဲ့ဒီမင်းရဲ့သားတွေညီတွေမြစ်တွေမင်းဆက်ပေါင်း8400တိုင်အောင်အနှစ်ပေါင်း8400လေးပြန်စီလေးပြန်စီလေးပြန်စီအသက်ရှည်တဲ့မကတွေကမင်းဆက်ပေါင်း8400ရှိဒီတော့8400လေးပြန်ပေါင်းလိုက်လို့ရှိရင်ဖြင့်ဤမြလာပြာညောင်းတဲ့အချိန်ကတွန်းခဲ့တယ်မဂ္ဂဒေဝသေယဥယင်ဒီလိုဆိုလို့ရှိရင်
But some of those like you that they have been here, Eddie a change down, Kayago, I'm not going to move a change down, did they have been a scene in the Lalu, Mizia, she? Old change down, Leve, but I'm not cited, they have been here, old that up. But I'm not going to go, I mean, you cited, they have been out of two, old change, old legend, led that up. Dami Melu, Dinia, and no minted is set, said Bido. The yet Uyan, Yam Yam Bido Saja. Cite them yard, the yet Uyan with the Mula cited. Minyan nami nebe magadhi wa te uyen lu koba de. Dajin kao mi. Di niya janyong ne teye bende di piya po na mure chen shi di dala sura yungma tandiya piyao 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 do. Haya kura miya magadhi wa teye uyen tuan tarin to nero mure baab che de. Tan ni to ka la nyan ni chan. Yang zin de tu sari. Magadiva, they are Uyen, Adu Mafia, Guram Yaji, and Yang Yasa. Zin Yang Yuad or Mudo, Nia the Ku Yagua. Yog de Suya Mafia Guram Yasinza. What be Dabu Van Luko, Imadami, Ogade, Imadami, Ogade, Inia Yanai. Mayanga, the what be Dabu Van Luko, Shiga, Nimia, Nibu, Little O Dinia, Didia Uyen Dwan. Nashiga nebu get a lalu, Sinzaro. Imadam Singham soviet at the Abu Uyen at Gun. The Dendo Namuyara, Idia, but I'm Yada, Chandaro, Mudo, Dilu Sinza like it to him and Yando de Bola. Bobby and Magadi on Amara, the Hotova, Imam Amba, when I do be the Ahamadi Bobby, a day with Ashi Akakala, don't. Magadiva Namaraza Magadiva Niya Dominia di Hotava Chiwe. Imam Ambavana Idi Yepu Yengo Robi Thing Sake Levi. Oh, she a dick with Ashi Kagala to Magadiva. Amiya de Mindia Chipido Madi de Yepu Yengo Sajum Sakyu Vedem. Eti Wampamazi to Wansantaro Jama Uyari Babu Dava Jama Loki Nibande. Itiwa imagadiwa uyen to nagbenle. Bambazi dawa yadi yam yulo yu santaro. Jama wiyari mitagaruna mudida ubegadi udo. Jama wiyara deya levadu bago dawa guam yagi. Bago dawa abanazan baguam yagi. Jama logi, jama jina nibading apchekebu levi. Eddie Magadiva, Mimchis in Gala Runga. Good inside you, the Magadiva, the Yapin, the Yapuyan at Dumabe. Yet the Yamia, you beat up Yama Uhara, Zamliva, Guam Yalu. Yama being a Yakabu, be Danko, Bani, Dankaranam, Begu, Dangaza, Bagadam, Bagadam, Garegami. Kobana sends it, Dang, Dankaranam, too. Namagadi wa minia jisengala, idiya uyengo saigyogate ajam. Kurang saigyogate diya uyeng ajwam. Yadi yaham gyulo dachin. Yadi yaham gyulo yi jama uyara zan liba guam ya jogo ato dachin. Jama bi yauke rang to ajamo. To ajam vi beku zanga zayaham zanga inyanai abagatam matin shagaji. Bhagadam tinsha angaritami bhuve anu. Diya jam yahan tinga mama tinsha bhu. Dira diya jam tinsha angshin ma bhuma bhelu. E dilo ajan no apshe bhiro bhaya guro miya zhenge bhyung no mu lai de. Yeshu nyin nebe ma chom yoshiva. Vidamiya vikadi niyanam gengsa lakriya di zandutam. Madurandaram vihaditam anzadirokam bhamubhaditam abhahaditam dasalakhi vakitingam bhavatiya dihaditam dvidvigatita setam zithi mizetame bhikamadol Sabirema yejin chong yuye Asin adam kwetara shiv Iha iloka nai Vikati neyanam yasi punyam Yeshun Jin, the Titan, the Dai Yeshun Yin Yi.
ဘဂတိမျက်စိအနေမှာမျက်စိကလေးနည်းနည်းကလေးပြူးယုံလောက်သွားမပေါ်ဘူးနော်အဲ့ဒီရေရှင်ခြင်းမျိုးကိုမျက်စိညာပွင့်ယုံရေရှင်တာကိုတိတရေရှင်ခြင်းလို့ခေါ်ပါကိဉ္စလက္ခိယတိဇံတုတံမတိတံကိဉ္စလက္ခိယတိဇံတုအနည်းငယ်သွားပေါ်အောင်ရေရှင်ခြင်းကတော့ဟတိတံဟတိတာရေရှင်ခြင်းမြည်ပေ၏သွားပြကလေးများပေါ်ယုံအတန်မထွက်ဘူးတော့ဒီရွယ်ရှင်ခြင်းကိုဟတိတာရေရှင်ခြင်းဒါပထမတည်းမဒုရန္တရံဝိယတိတံအန္တတိရောကံပါမူပံဟတိတံမဒုရတရံအတန်တိုးတို့ထက်အောင်ရေရှင်ခြင်းသည်ဝိဟတိတံဝိဟတိတာရေရှင်ခြင်းမြည်အန္တတိရောကံပံပခုံးအုတ်ခေါင်းလှုပ်အောင်ရေရှင်ခြင်းသည်ဥပဟတိတံဥပဟတိတာရေရှင်ခြင်းမြည်ပခုံးအုတ်ခေါင်းလှုပ်အောင်ရေတာဥပဟတိတာလို့ခေါ်တယ်အတန်ကလေးနည်းနည်းထွက်အောင်ရေရှင်လာကုန်ဝိဟတိတာရေရှင်ခြင်းလို့ခေါ်ဒီဟာကတတွဲအပဟတိတံသဇလက်ခိဝိခိတင်ကံဘဝတရားတိဟတိတံသဇလက္ခိမြေရီထွအောင်ရေရှင်ခြင်းတိအပတိတံအပတိတာရေရှင်ခြင်းမြေတကယ်တဲ့မြေရီညာကိုဓာတွေတွေယူကြလာအောင်ရေတဲ့ရေရှင်ခြင်းမျိုးအပတိတာရေရှင်ခြင်းဝိခိတင်ကံကိုအင်္ဂါကြီးငယ်ကိုပြည့်လွှဲ၍ရေရှင်ခြင်းတိအတိဟတိတံအတိဟတိတာရေရှင်ခြင်းမြေတချို့ကြတော့အင်းမတအရေပြင်းလာတော့လက်ပြစ်ချီပြစ်ထိုင်ရာကပက်လက်များလန်းလဲပြီးတော့လက်များချီများပြစ်ပြီးတော့ချီချီပေါက်လက်ကရဲတဲ့အရေမျိုးဒါမျိုးကြတော့အတိဟတိတရေရှင်ခြင်းလို့ခေါ်ပါတဖြည်းဖြည်းပြင်းလာအဲ့ဒီလိုရေရှင်ခြင်းခြောင်မျိုးဟာတတွဲစီတတွဲစီတွဲလိုက်လို့ရှိရင်သုံးတွဲရှိဇတိမစ္စေဓမေပိကမတော့အစဉ်တိုင်းပြောလို့ရှိရင်ပထမအတွဲကမြတ်သောပုဂ္ဂိုလ်များ၌ရည်ရွှင်ခြင်းဖြစ်တတ်တယ်ဒုတိယအတွဲရည်ရွှင်ခြင်းကအလဲအလတ်တန်စားပုဂ္ဂိုလ်များရည်ရွှင်ခြင်းမျိုးဖြစ်တယ်နောက်ဆုံးမျက်ရည်ထွက်အောင်လက်ပြစ်ခြေပြစ်ရည်ရဲဆိုတဲ့အရည်မျိုးကတော့ပုဂ္ဂိုလ်အညံ့စားပုဂ္ဂိုလ်များရည်ရွှင်တဲ့အရည်မျိုးဖြစ်ပါတယ်တဲ့အဲ့ဒီရည်ရွှင်ခြင်းချောင်းမျိုးအနဲ့အခုဖရာကိုယ်တော်များရည်ရွှင်ခြင်းဟာသွားပြားကလေးပေါ်ယုံပေါ်ယုံကိစ္စလက္ခိယဒိဇံတုတံဟတိတံဆိုတဲ့အတိုင်းရင်းငယ်သွားကလေးပေါ်ယုံရေလိုက်တဲ့အရဲ့မျိုးကိုဟတိတရေရှင်ခြင်းလို့ခေါ်တယ်အဲ့ဒီသွားပြားကလေးနင်းနေပေါ်ယုံရေလိုက်တဲ့အရဲ့မျိုးနဲ့ဘုရားကိုယ်တော်မြတ်ပြုံးတော်မူတယ်ပြုံးတော်မူတော့ရှင်အနန္ဒာကနောက်ကနေပြီးတော့ဗာကြံတယ်လေလို့ဆိုတော့ကောနုခောယေတုကောပစ္စေယောဘဂဝါတောအတိတန္တပါတုကမ္မယဘဂဝါတောဖျားကိုယ်တော်မြတ်ဤတိတ္တတပါတုကမ္မယပြုံးရွှင်မှုထင်စွာပြုခြင်းဤဟေတုအကြောင်းကကောနုခောအဘေဘာနိပစ္စေယောပစ္စေယအကြောင်းကကောနုခောအဘေဘာလိဖျားကိုယ်တော်မြတ်ကြီးပြုံးတာအကြောင်းဘအကြောင်းပါလေနာအဂါရဏိနာတထာဂတာတိတံပါတုကရုံတိသာထာဂတဘုရားရှင်ကိုယ်တော်မြတ်တို့သည်အကာရဏေနအကြောင်းမရှိဘဲသိတံပြုံးရွှင်မှုကောနာပါတုကရုံတိထင်ရှားမပြုကြကုန်ဘုရားရှင်တို့ဆိုတာအကြောင်းမရှိဘဲနဲ့ပြုံးတော်မမူဘူးဤတော့ငါဘုရားကိုမေးလျောက်မှပဲလို့ဒီလိုအကြံဖြစ်ဒီအနားမှာပိဋကအနေနဲ့စဉ်းစားစရာမေးစရာအကြောင်းရှိပါဘုရားကိုယ်တော်မြတ်ကရှိကကြွတာရှင်အနန္ဒာကနောက်ကလိုက်တာနောက်ကလိုက်တဲ့ရှင်အနန္ဒာကရှေ့ကကြွတဲ့ဘုရားကိုယ်တော်မြတ်ကြီးသွားပေါ်ယုံကလေးပြုံးတဲ့အပြုံးကိုဘယ်နှလုံးသိတုံးလို့မေးစရာရှိပါအဲဒီလိုမေးစရာရှိလို့ထာဂထာကသိနိုင်တဲ့အကြောင်းကိုဖော်ပြတထာရူပိဟိကာလေတထာဂတသသတုဟိတထာဟိသတုတိပိကမမေကမုခတောသမောတရိတာဝိစုလတာဝိယဝိရောသမနာမဟာတာလက်ခန္ဓာပမနာရသမီဝတ္တိယောဥဒ္ဓဟိတဝဒိခတုံတိရဝရံပဒက္ခိနံကတဝကာလီရှင်တော်ဖျားပြုံးရွှင်တော်မူသောအခါကာလ၌
ဒါဓမ္မတန်သာရှိပြတို့အတူလာခြင်းကောင်းတော်မူသောမြတ်စွာဘုရား၏သတုဟိဒါထာဟိဆွေတော်လေးစုတို့မှသတုတိပိကမဟာမေကမုခတော်လေးကျွန်းအနှံ့ရွာသွန်းသောမိုးတိမ်ကွာမှသမောတရိတာစုပေါင်းကြီးတစ်ဖြက်ဖြက်ပြည့်၍နေကုန်သောဝိစုလတာဝိယ400လျှက်နွယ်တို့ကဲ့သို့ဝိရောသမာနာတင့်နေကုန်လျက်မဟာတာလက်ခန္ဓာပမာဏထံလုံးကပမာဏရှိကုန်သောရံသမိဝတ္တိယောရောက်ချီတော်အလုံးတို့သည်ဒိဋ္ဌတုံ၃ချိန်၃ပတ်သီရဝရံဥက္ခောင်းတော်မြတ်ကိုပဒခိဏံကတဝါလက်ရရဲ့ပတ်၍ဒါတက်ကေသူယေဝါဆွေတော်ဖျားတို့၌ပင်လင်အန္တရဒါယံတိကွယ်ပကုန်၏မြတ်စွာဘုရားများအကြောင်းရှိလို့ပြုံတော်မူတဲ့အခါကျတော့ဆွေတော်ဆွေတော်လေးသူကနေပြီတောက်ကြကြည်ကြီးတနည်းအားဖြင့်မာကျူရီမီလုံးကြီးများလို့ပါငါကလေးထွက်လာတဲ့ရောင်ချီတော်အလုံးသူတို့ခေတ်တုန်းကတော့ဥပမာပြเสียရှိတာနဲ့ပြတော့လေးကျွန်းအနှံ့ရွာသွန်းတဲ့မိုးတိမ်တိုက်ထဲကလျှက်စည်းငွေတွေတစ်ဖြက်ဖြက်လက်တယ်လို့ပဲတဲ့ရောင်ချီတော်အလုံးကြီးတလုံးတလုံးနဲ့ထန်းလုံးကထန်းလုံးကရှိတဲ့ရောင်ချီတော်အလုံးတွေဟာထွက်ပေါ်ကွန်ယူပြီးတကားလားဘုရားကိုယ်တော်မြတ်ရဲ့ဥက္ခောင်းတော်သုံးပတ်ပတ်ပြီးမှတကားဆွေတော်ပြပြန်ကပ်ပြီးတော့ရောင်ချီတော်တွေကပြောက်သွားဧနတိညာနိနာထိုအမှတ်ဖြင့်အာယသမအာနန္ဒောအရှင်အာနန္ဒာတိပစ္ဆတော်ဂစ္ဆမနောပိဘုရားနောက်မှလိုက်ပါရတော်လဲတိတပါတုကမ္မံယုံရှင်မှုဖရာကိုတော်မြတ်ထင်စွာပြုခြင်းအမှုကိုဇာနာတိသိနိုင်၏လို့ရောက်ကြည့်တော်တွင်မြင်သည်ဖြင့်ဖရာကိုတော်မြတ်သွားတော်ပေါ်ယုံယုံရှင်တော်မူပြီလို့နောက်ကနေရှင်အနန္ဒာသိတဲ့အတွက်ခုနကသောသောကပြောတဲ့အကြံဖြစ်ဖြစ်တဲ့အတိုင်းလည်းပဲသင်္ကန်းများလက်ဝဲတစ်ဖက်ပခုံးနဲ့တင်ပြီးတော့လက်ကတော်စံပဲတင်ပြီးသကားလာဖရာကိုတော်မြတ်ကိုလည်းဟုတ်ချီမိုးရှိခိုး၍အထာကိုထူသို့တည်သောအခါ၌အာယသမအာနန္ဒောအရှင်အာနန္ဒာသည်ဧကံသံဥဒ္ဒရာသင်္ကံဧကံသံစီဝရံကတဝသင်္ကံလည်းဝဲတစ်ဖက်ပခုံးတဲ့၌ကိုဝတ်စံပဲတင်းသည်ကိုပြု၍ရေနဘဂဝါတင်းနှင့်သလိန်ပဏမိတဝါဖျားရှိရာဘက်သို့လက်ဟုတ်ချီမိုးရှိခိုး၍ဩနုခောဗန္တိဟိတုဘဂဝါတောတိတန္တပါတုကမ္မာယဗန္တိရှင်မင်းမြတ်ဖျားဘဂဝါတောဘုန်းတော်သခင်ရှင်မင်းဖျား၏သည့်တန်သာပါတုကမ္မာယပြုံးရွှင်မှုထင်စွာပြုခြင်း၏ဟေတုအကြောင်းကားကောနုခောအဘေဘာနိဖျာပစ္စယောပစ္စယခေါ်တဲ့အကြောင်းကားကောနုခောအဘေဘာနိဖျာနအာကာရဏိနာတတ္ထာဂတာတိတံပါတုကရွန်တိအာကာရဏိနာအကြောင်းမရှိဘဲတတ္ထာဂတာမြတ်စွာဘုရားတို့သည်တိတံပြုံးရွှင်မှုကိုနပါတုကရွန်တိထင်ရှားပြုမြဲထုံတမ်းမဟုတ်ပါကုန်ဖျာဣတိဣဒောဘဂဝန္တံမြတ်စွာဘုရားကိုအာရောစေသည့်ကြားလျောက်၏ဣတိဧတဝဆနံဤသို့လျောက်တဲ့စကားကိုဝါစာကြားလျောက်၏လို့ပါဠိတော်မှာဒီလိုပဲမှတ်တမ်းတင်ခဲ့ရှင်အနန္ဒစကားဒါရင်ပဲတခါလဲရက်သွားတာပဲဒီကနောက်တော့သုတ်တန်ကြီးတစ်ခုလုံးဘုရားကိုတော်မြတ်စိတ်ရှိလက်ရှိဟောပြီးတော့နေလိုက်တာဘုဒ္ဓပုဗ္ဗံအနန္ဒဣမိတာယေဝမိတိလာယံရာဇာအဟောတိမကတိဝနာမဓမ္မိကောဓမ္မရာဇာဓမ္မိတိတောမဟာရာဇာအာနန္ဒာချက်သာအာနန္ဒာဘုဒ္ဓပုဗ္ဗံရှိ၌ဖြစ်ဖူးအကြောင်းတူကားဣမိတာယေဝမိတိလာယံဣမိတိလာပြီး၌ပင်လည်းဓမ္မိကောယံသရံစေဘာမင်းကျင်တရားနှင့်ပြည့်စုံသောဓမ္မရာဇာယသရံစေဘာမင်းကျင်တရားကြောင့်ပင်မင်းဖြစ်သောဓမ္မေသူစီ၌စေဘာကောင်းမှုတရား၌တည်တော်တည်သောမကဒေဝနာမမကဒေဝအမည်ရသောမဟာရာဇာမြတ်သောမင်းတရားသည်အဟောသည်ချက်ခဲ့ဘူးလေပြီရှိကဖြစ်ဖူးတဲ့အကြောင်းမိတိလာပြီမှာပဲမကဒေဝဆိုတဲ့မင်းတရားတရားသူကပေါ်ပောက်ခဲ့ဘူးပါလေဘယ်လိုမင်းတရားတုံးဓမ္မိကမင်းဓမ္မရာဇာမင်းဓမ္မိထိတ
ဓမ္မိကရာဇရံ7ပါးမင်းညင်တရားရှိတဲ့မင်းဓမ္မရာသာရာဇရံ7ပါးမင်းညင်တရားဖြင့်တိုင်းသာပြည်သူဘုလူတို့ကိုနှစ်သက်စေတဲ့မင်းဓမ္မိထိတော်သူစီရိုက်7ပါးကောင်းမှုတရား၌တည်တဲ့မင်းတဲ့ဒါဖြင့်အဲ့ဒီမင်းရဲ့ဂုဏ်ကျေးဇူးတွေပဲလို့ရှိတော့လို့မေးစရာရှိတော့ဓမ္မံစရတိပြမနာကာပတိကေတုနေကမေသူစေဝဇာနာပရေသူသနေကမေသူစေဝနေကမေသူနေကုန်နိုင်နေကြကုန်သောဇာနနာကာပတိကေတုစေဝပုံနာနှင့်သကြွယ်တို့၌၎င်းဇာနာပရေသူဇနဘုံနိုင်နေကြကုန်သောဇာနနာကာပတိကေတုစာပုံနာနှင့်သကြွယ်တို့၌၎င်းဓမ္မံတရားနှင့်အညီစရတိကျင့်ကြမေ၏မြို့နေတော်နေမရွေးရှေးရှိသောမိမြလက်ထက်ကယမနခေါ်တဲ့သူတော်စင်တွေဂဟပတိကခေါ်တဲ့တိုင်းပြည်ရဲ့ဝမ်းဖြစ်တဲ့ဂုံတွေတွေတကြွေတွေဂုံတွေတို့တကြွေတို့ဟာတိုင်းပြည်ရဲ့ဝမ်းပါပဲတိုင်းပြည်မှာအရေးအရာရဲ့လို့အရေးအကြောင်းရဲ့လို့ရှိလို့ရှိရင်ဒီတိုင်းပြည်ထဲမှာအစာအာဟာရဝန်းထဲမှာအစာအာဟာရရှိမှာပဂရိပုဂ္ဂိုလ်ဒီမိမိတို့ကျုံတော့ဖေးရံကိုလုံးမြောက်နှိုင်းတာလို့တိုင်းပြည်အုပ်ချုပ်ဝင်းပြုလုပ်တယ်ဆိုတဲ့ပုဂ္ဂိုလ်များဘက်ကကြည့်ရင်လည်းပဲတိုင်းပြည်ကြီးတစ်ခုလုံးကလူခန္ဓာကိုယ်နဲ့တူပါတယ်ဒီတော့လူခန္ဓာကိုယ်မှာဝန်းပိုက်ရှိရတယ်ဝန်ပိုက်တဲ့အစံလာရှိမှခန္ဓာကိုယ်မြတ်တာထို့အတူပဲတိုင်းပြည်ကြီးဟူသောခန္ဓာကိုယ်ကြီးလူကိုယ်ကြီးတစ်ခုလုံးမှာတထေတကြွယ်ဆိုတာဝန်ပိုက်နေတူပါတယ်အဲ့ဒီတထေတကြွယ်တို့မှာရှိသောစီးပွားဥစ္စာတွေဝန်ပိုက်တဲ့ကအစာအာဟာရနဲ့တူပါတယ်အရေးအကြောင်းရလို့ရှိလို့ရှိရင်ဒီတထေတကြွယ်ဒီဟူသောဝန်ပိုက်တဲ့ကနေပြီးစီးပွားဥစ္စာတွေဟူသောအစာအာဟာရကိုပဲအားကိုးရမှာဒါအဲ့ဒီမကဒေဝမင်းတို့လက်ထက်ကဒင်သာလားလို့ဆိုတော့မဟုတ်ပါဘူးခဏလေဒီတိုင်းပါဗမာပုံပြီးရတဲ့ဒုတိယကဗာရှင်ကြီးမဟာမိတ်တွေဘာဖြစ်လို့နိုင်တော့နိုင်ပါတော့သူတို့ကပြည်ဝန်းတွေတထေးတွေကနဲတာမှမဟုတ်စစ်သားတိုက်ရတယ်သူတို့မှာပေါ့လေအစိုးရရဲ့ငွေကဘာမှကုန်လာတာမဟုတ်ဘူးဒီအကြောင်းရလို့ရှိလာလို့ရှိရင်ပြည်ဝန်းဖြစ်တဲ့ကုန်တယ်တွေတထေးတွေကနေပြီးတော့တာဝန်ယူတယ်အဲ့ဒီထဲမှာဇီဝဥစ္စာတည်ဟူသောအစာဟာရတွေမြောက်များစွာရှိတော့စစ်တိုက်တဲ့နေရာမှာသူတို့မဟာမိတ်တွေမျက်နှာပန်းလာပြည်ဝန်းခေါ်တဲ့တထေးတကြွယ်ဟာတိုင်းပြည်တစ်ခုတစ်ခုမှာအရေးကြီးတဲ့အစိတ်အပိုင်းဖြစ်တာဒုတိယကမ္ဘာစစ်ပြန်ပြီးတော့မဝေးတဲ့ခေတ်ကိုကြည့်ရင်ထင်ရှားပါအလုံးဝေးတဲ့ခေတ်ကိုကြည့်မယ်ဆိုလို့ရှိရင်အခုမကဒေဝမင်းတို့လက်ထက်မှာလည်းပဲတိုင်းပြည်ရဲ့ပြည်ဝန်းဖြစ်တဲ့ပုံနာတွေသကြွယ်တွေကုံတွေတွေကိုဓမ္မံစရတိတရားနဲ့အညီကျင့်ကြံတယ်ဘယ်လိုတော့ရှေးရှေးမင်းမြလက်ထက်ကသူတို့ကိုဘယ်လိုအခွင့်အရေးပေးခဲ့တော့ဘယ်လိုပေးခဲ့တယ်အဲ့ဒီအခွင့်အရေးတွေမဆုံးရှုံးမစေနဲ့ပြည်ဝန်းကိုမဖောက်နဲ့လို့ဆိုတဲ့စကားရှိတယ်နော်အဲ့ဒါကြောင့်ဒီပြည်ဝန်းနဲ့မှာအစာအာဟာရရှိနေပါစေ။ပြည်ဝန်းကိုမဖောက်တဲ့အကြောင်းဓမ္မံစရတိပြာမနာကဟပတိကေတုနေကမေတုစေဝဇာနာပရေတုသာလို့အဲ့ဒီလိုပြည်ဝန်းဖြစ်တဲ့တထေးတကြွယ်ကုံွယ်တွေကိုရှေးအစဉ်အဆက်ကရရှိတဲ့အခွင့်အရေးကိုမဆုံးရှုံးစေတဲ့အကြောင်းဒီမှာပေါ့လေစာတစ်ပိုက်ဟောကြားခဲ့ရပါတယ်။ဘုရားကိုယ်တိုင်ဟောကြားခဲ့ရ။ပြည်ဝမဟုတ်တဲ့ပြည်ရဲ့ခြေတော့လို့ဥစ္စာတဲ့မတော်ပြီးတဲ့ကာလအစာဟာရရှာလို့မရနိုင်ဘူး။ဒါကိုရှေးရှေးမင်းနေရိတ်နေတယ်။အမှန်ဆင်းရဲတယ်ဆိုတဲ့ဆင်းရဲသားဘယ်လိုနည်းနဲ့မှသူတို့မှငွေစုလို့မရနိုင်ဘူး။သူတို့လက်ထဲမှာငွေရှိလို့ကိုမဖြစ်ဘူး။ဘာဖြစ်လို့လဲသူတို့ကံကမှာငွေများများစုဖို့ဖြစ်ဖို့အကျိုးမှမပေးပါတဲ့ဥစ္စာ။များများရှိများများရှိရန်သူလက်ထက်ပါလေ။များများမပြောပါနဲ့သူတို့လက်ထက်မှာတရားနေရာရှိရင်သူတို့အိတ်လည်းမအိတ်ဘူး။900လောက်ရှိရင်အိတ်လည်းမအိတ်ဘူးမသူလက်ပြလန့်နေတာနဲ့ဟိုဘက်အိမ်ကနေပြီးတော့အင်းဘိုးကြီးတို့လက်ပြလန့်နေပြီဆိုပြီး
တခြားကလာပြီးတော့မလူမယူရဘူးသူတို့အိမ်ကြီးနာချင်းကယူတာနဲ့ပဲဒါပါသွားတာကံမရှိဘူးဆင်းရဲသားမှာတရားလက်ထက်ဆုပ်ဖို့ကံပါတဲ့လူကတရားဟိုဘက်ကိုအဆုတ်ခိုင်းလို့မဆုတ်နိုင်ဘူးတခုသောဘဝကဘုရားအလောင်းကြီးမဟာသုဒ္ဓတော်မှမင်းတရားဖြစ်လို့တရားလေးဂါထာနန္ဒဘုံနာစီကနာပြီးတဲ့အချိန်အင်မတန်ဖို့တန်တဲ့တရားတွေပဲဒီရဒီနန္ဒဘုံနာကိုငါတိုင်းပြည်အုပ်ချုပ်မင်းပြုလုပ်ရခြင်းဆိုတဲ့မင်းအဖြစ်နဲ့ငါပူဇော်ခြင်းနဲ့တရားပူဇော်ခြင်းနဲ့ဆိုပြီးတော့ဘုရားအလောင်းကုဋ္ဌတော်မှာမင်းစဉ်းစားအဲ့ဒီလိုစဉ်းစားလိုက်တဲ့အခါကျတော့ကုဋ္ဌတော်မှာမင်းရဲ့ဉာဏ်နဲ့မှဗေဒိမျက်စိနဲ့ကြည့်လိုက်တဲ့အခါဒီကနေ့မင်းအဖြစ်နဲ့ပူဇော်လိုက်လို့ရှိရင်ဒီကနေ့ပဲနန္ဒဘုံနာသေးမှာပဲမခံတတ်ဘူးစူစကားကြီးသေးတယ်လို့ပေါ့ဟမ်ဒီမထိုက်တန်တဲ့ပစ္စည်းကိုပေးလို့မရတယ်ဒါနဲ့ gain ဒီလိုမင်းအဖြစ်မတန်းလို့ရှိရင်စစ်သူကြီးအဖြစ်ဒါနဲ့လည်းမတန်သေးဘူးစစ်သေးနာပတိအဖြစ်မတန်းလို့ရှိရင်မြို့စားမတန်သေးဘူယောသားကလေးယောအနုအစုကလေးတောင်စားတိုက်တဲ့တကြီးတောင်ဖြစ်တိုက်တဲ့ကံမပါဘူးတဲ့အနန္တဘုံသားကအဲဒီလိုသူလက္ခဏာနဲ့တကွဝေဒကျမ်းများနဲ့ကြည်ပြီးတော့အလောင်းတော်ကစဉ်းစားလိုက်တဲ့အခါမှာယောသားဖြစ်ဖို့နေနေသားသားငွေတသိန်းတောင်သူ့လက်ထဲမှာဂိုင်းဖို့ကံမပါဘူးတသိန်းထားပါတော့တဲ့တသောင်းလေးမဂိုင်းနိုင်ဘူးတဲ့ရှော့ရှော့စဉ်းစားလာတယ်နောက်ဆုံးကြတော့သူဟာငွေလေးလေးတောင်မှအနိုင်နိုင်ခံနိုင်တဲ့ကံပါတယ်တဲ့တော့အများဆုံးသူ့ဘဝမှာ၄ထောင်တန်ပဲချမ်းသာဖို့ကံပါအဲ့ဒါကြောင့်ဘုရားကကိုင်းနန္ဒဘုံနာဒီကနာဒီကံသာတွေကိုတရားတန်းနေလို့မပြောနဲ့တော့တထောင်တန်းနေလို့ပြောတကားသာတကားသာတထောင်တထောင်တန်ကြီးထပြီးတော့၄ထောင်ပြုသွားဆိုလိုရင်းကဆင်းရဲမဲ့ပုဂ္ဂိုလ်ဟာများလို့ကိုယ်ပဲမဖြစ်ဘူးသူလက်ထဲများများကြီးပေးလို့ရှိရင်သူ့များများသေအောင်လုပ်တာနဲ့အတူတူပဲသူနဲ့မတန်တာကိုပေးအဲသူနဲ့တန်တာလေးပဲသူတော်တယ်နော်ဒါဟိုနိဗ္ဗာန်တော်တွေထုံတန်းနေရှိအခုမကဒေဝမင်းပြည်ဝန်းဖြစ်တဲ့ပုံနာကြွယ်တွေကုန်းကြွယ်တွေဓာတ်တွေကိုရှေးရှေးမင်းများပေးတဲ့အခွင့်အရေးအတိုင်းဓမ္မစရတိအယရှင်မင်းတို့ပေးတဲ့အခွင့်အရေးအတိုင်းကျင့်ကြံတယ်သူတို့ပေါ်အချုပ်ချယ်မရှိဒါဖြင့်ကောင်းပြီတိုင်းရေးပြည်ရာဘက်ကဒီလိုနေသလိုတရားဘက်ကမေ့လျော်သလားလို့ဆိုတော့ဥပောသတင်းစာဥပဘောသတိဇာတုတသိင်းပိစာတသိင်းအထမင်းစာဘက်ကသာဇာတုတသိင်းစာဇာတုတသိတိတိကျင့်တွေ14ရက်နေ့၌၎င်းပိစာတသိင်းစာပန္နရတိတိတိကျင့်တွေ15ရက်နေ့၌၎င်းဘက္ခန္တလာဇံလာစုဘက္ခာယီအထမိန်စာရှိရမြောက်သွင်းနေ၌၎င်းလာဇံရှိရလာစုရှိရလာဇံ14 15လာစု14 15ဆိုတဲ့ဒီဥပုံနေ့များဒါဒီမဲ့လားလို့ဆိုတော့ဘက္ခန္တဆိုတော့ပါဠိဖြင့်ပါတိဟာရိယဘက္ခခေါ်သောဥပုံနေ့များကိုလည်းပဲယူရမယ်ပါတိဟာရိယဥပုတ်ဆိုတာကဘာလဲလို့ဆိုတော့ရှိရနေ့ရဲ့အကျိုးဖြစ်သောလဇံ9ရက်လဇုတ်9ရက်ဟိုဘက်အပိုးဖြစ်သောလဇံ9ရက်လဇုတ်9ရက်တခါ14ရက်နေ့ရဲ့အကျိုးဖြစ်တဲ့13ရက်15ရက်နေ့ရဲ့နောက်အပိုးဖြစ်တဲ့နောက်လာပြီကျော်တရက်လုံးမုတ်လဇံတရက်အဲ့ဒီလို6ရက်ပါထဲ့ပါတလမှာဆိုလို့ရှိရင်အနည်းဆုံး10ရက်10ရက်ဥပုပ်ဆောင်နေဒါပြောတယ်ဥပောသတင်းစာဥပဝသတိဇာတုတသိဇာတုတတိတိတိကျင့်တွေ14ရက်နေ့၌၎င်းဘန္နရတိဘန္နရတိတိတိကျင့်တွေ15ရက်နေ့၌၎င်းဘက္ခန္တလာသံလာစုဘက္ခယအထမိစရှိရမြောက်တော်နေ့၌၎င်းပါတိဟာရိယဘက္ခိစပါတိဟာရိယဘက္ခခောဆိုထိုးဆိုအပြည့်တဲ့လာသံရှိရလာဆုံးရှိရတို့ဤအကျိုးအပေါ်ဖြစ်တဲ့9ရက်9ရက်နေ့လာဆောင်14ရက်15ရက်လာဆုံး14ရက်15ရက်တို့ဤအကျိုးအပေါ်ဖြစ်တဲ့13လာပြီကျော်တရက်လာဆောင်တရက်ဒီဟူသောနေ့၌၎င်းဥပောသတင်းစာရှင်းပါသီလကိုလူဥပဝတ္တိစောက်တည်ကျင့်သုံးတော်မူပေ၏တလတလဥပုပ်ဆောင်လာ
နည်းဘူးနော်လာဇန်တရနေဆိုတော့အရင်သားကအပူအနေနဲ့လာဇန်တရနေစောင့်လိုက်လာဇောက်ခုနှစ်ရက်နေကြတော့ရှင်းရက်နေ့ရဲ့အကျိုးအနေနဲ့စောင့်လိုက်ရှင်းရက်နေ့ကြတော့ရှင်းရက်နေ့ဥပုံငယ်ကြီးမို့လို့စောင့်လိုက်ကိုးရက်နေ့ကြတော့အပူဆိုပြီးတော့တခါစောင့်လိုက်လာဇန်ကိုးရက်တခါလာဇန်ဆယ်ရက်ဆယ်တစ်ဆယ်နှစ်ဒီရက်လောက်ပဲနားပြီးတော့73ရက်နေ့ကြတော့74ရက်နေ့ရဲ့အကျိုးဆိုပြီးတော့စောက်တခါ74ရက်နေ့ကြတော့74ရက်ဥပုံမို့စောက်75ရက်ကြတော့လဲ75ရက်ဥပုံမို့စောက်ဒီတော့သူကလာဇန်ဘက်ကမှာကို9ရက်ဥပုံစောက်ထို့အတူပဲလာစုတ်တရက်နေ့ရောက်တဲ့အခါကြတော့လာပြီနေ့ဥပုံရဲ့အပူဆိုပြီးတော့တရက်စောက်လိုက်လာစုတ်9ရက်နေ့ကြတော့လာစုတ်10ရက်ဥပုံရဲ့အကျိုးဟဲ့ဆိုပြီးတော့စောက်လိုက်လာစုတ်ရှိရနေကြတော့အထမီဥပုံနေဟဲ့ဆိုပြီးတော့စောက်လာစုတ်ကိုရနေကြတော့အထမီဥပုံနေရဲ့အကျိုးပါတိဟာရိယဥပုတ်ဟဲ့ဆိုပြီးတော့တခါစောက်ဟင်လာစုတ်73ရက်ကြတော့14ရက်ရဲ့အကျိုးဟဲ့14ရက်ကြတော့သာတုတ်တိဥပုံနေရဲ့ဆိုပြီးစောက်15ရက်ကြတော့လည်းပဲပန္နရတိဥပုံနေရဲ့ဆိုပြီးစောက်လာဇံ9ရက်စောက်လာစုတ်9ရက်စောက်ဥပုတ်ပဲစောက်ကိုင်းတာချင်းအဲ့ဒီလိုစောင်းတဲ့မကဒေဝမင်းရဲ့ဟုတ်လားတိုင်ကြီးပေါ်မှာကျင့်သုံးပုံကိုရေးအတွက်ကျင့်သုံးပုံတွေပြောပြီးတော့နောက်ဖြစ်တဲ့ဖြစ်စဉ်ပါပြောလေအထာကောအာနန္ဒရာဇာမကဒေဝဘဟုနံဝတ္တနာဘဟုနံဝတ္တသတ္တနာဘဟုနံဝတ္တသာသနာအစ္ဆယေနကမ္ပကံအမန္တေတိအာနန္ဒจิตအာနန္ဒအထာကောထုသုမကဒေဝမင်းနေရာချင်းရှားဖြစ်ပေါ်တော့ကာလ၌ရာဇာမကဒေဝသင်္ဃ4ပါးကျင့်တရားဖြင့်တိုင်သာပြည်သူ